ဒီစီနိုင်းပရိုလေးနဲ့ကျွန်တော်အန်ဘောက်ဗီဒီယိုလေးတစ်ခုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုကျွန်တော်ဒီကူးလေးအတွက်ပထမဆုံးအန်ဘောက်ဗီဒီယိုလေးတစ်ခုတင်ဆက်ပေးသွားမှာပါဆမ်ဆောင်းခေလက်စီစီနိုင်းပရိုဘလက်ဖြစ်ပါတယ်တွေ့အားသာချက်တရားဘာလဲဆိုတော့ RAM ကလည်း 16GB ပဲ camera ကလည်း 16GB Samsung Galaxy C9 Pro Black အမဲအောင်လေးဖြစ်ပါတယ်။ကျန်တဲ့ပစ္စည်းတွေဘာတွေပါလဲဆက်ကြည့်အောင်။ဒီမှာတော့သူရဲ့ရန်နီကတ်ဒီဖုန်းရဲ့ရန်နီကတ်နောက်တော့ဒီဖုန်းအတွက်ကွစ်စတက်ကတ်ဆင်ဟိုတာလေးပါပါမယ်။ဒီကတော့သူရဲ့ချာချာကေဘယ်ချာချာဂျိုး ဒီဖုန်းရဲ့အပြင်ဘက်တွေကိုကြည့်မယ်ဆိုရင်တော့အခုဒီမှာဖုန်းပြောရင်noise တွေကိုလျှော့ချပေးမယ် noise cancelling အပေါက်တစ်ပေါက်ပါပါမယ်။နောက်ဒီပေါက်ကဘာထူးကြသွားလဲဆိုတော့voice recording မှာ interview လုပ်လို့ရပါမယ်။interview မှာအရှိတ်ဘက်ကနေအသံဖမ်းလို့လည်းရမယ်။အနောက်ကနေလည်းအသံဖမ်းလို့ရမယ်။နောက်ထပ်ဘလုံး app down USB ကတော့အရင်ဆန်ဆောင် USB Type-C ကြောင်းသွားတယ်စပီကာကတော့USB ကကြောင်းသွားတယ်ကြောင်းသွားတယ်USB ကဆိုရင်ဒီစပီကာ ကိုကျွန်တော်နောက်ထပ်ပဲပေးရှင်တာကတော့သူ့ရဲ့စပီကာပါစပီကာအနေနဲ့ကတော့ USB ကအသုံးပြုထားပါတယ်ဒီ U စပီကာလည်းကြားမယ် ear piece ကလည်းအသံထောက်မှာဖြစ်ပါတယ်သူ့စပီကာမှာဆိုရင်ရွေးကြည့်လို့ဆိုရဲအဲ့တော့ high ကွာပြောင်းနေတယ်ဆိုရင်တော့အရှိနောက်လှည့်လိုက်ရုံနဲ့အစင်ပြီမှာပါညာဘက်ကိုရွှေ့ရင်တော့ညာဘက်ကိုရွှေ့ရင်တော့အဖက်တွေရမှာဖြစ်ပဲဘယ်ဘက်ကိုရွှေ့ရင်တော့မူးတွေကြောင်းဖွဲ့ပြပေးထားမှာပါဆက်ပြီးအနေနဲ့ဆိုရင်လဲသူ့မှာကဝေးစုတိတ်ဖီချာဆိုရဲဝေးစုတိတ်ဖီချာအဲ့မှာဆိုရင်ကက်ချာကွန်ထရိုးကိုလက်ပြလိုက်တာနဲ့ဒီ ဆက်ပြီးကိုအော်တိုရိုက်မှာအော်တိုရအောင်ပြုလုပ်နိုင်ပြီးတော့နောက်တစ်ခုအနေနဲ့ကသူ့အနေနဲ့voice control အနေနဲ့smile cheese capture အဲ့ဒါ voice control အနေနဲ့လဲဆက်ပြီးပြုလုပ်နိုင်မှာဖြစ်ပါတယ်voice control အနေနဲ့နောက်ထပ်ပို့ပြီးတော့ကောင်းမွန်လာတွေ့ရမှာပါဆိုရင်
ပြီးတော့ကျွန်တော်ဂိမ်းမိုင်းအတွက်အစဉ်ပြေစင်မဲ့ဂိမ်းလောင်ချာဆိုတော့ထပ်ပြီးပဲပေးခြင်းလိုပါတယ်ဂိမ်းလောင်ချာကဒီမှာမပါပါဘူးသွားကျင်တော့ Settings ဟိုတော့ဒီဂိမ်းလောင်ချာမှာဆိုရင်သူ့အနေနဲ့ကဂိမ်းတွေအားလုံးကိုလောင်ချာထဲမှာတစ်ခုတစ်ခွဲပေးထားမယ်နောက်တစ်ခုအနေနဲ့ဂိမ်း 2 ကိုဖွင့်ထားမယ်ဆိုရင်အဲ့ဂိမ်းစ်2ကနေပြီးတော့ကျွန်တော်တို့ဆမ်ဆောင်းတွေမှာဖြစ်ဖြစ်ထားရှိတဲ့ဘက်ကီးတွေထိမိတာတွေ၊ဗီဇက်ကီးထိမိတာတွေမဖြစ်အောင်လုပ်ပေးမယ်လုပ်ပေးမယ် Lost Reasons and Buggy ရှိပါတယ်နောက်တစ်ခု အနေနဲ့ကတော့ ဖုန်း လာတာတွေတခြား users ဘိုင်းတွေအတန်မကြားနိုင်အောင်လဲ ဆက်ပြီးတော့ဖိုရာအနေနဲ့ကသူကလော့တာမကပဲနဲ့ဂျူရယ်အက်အနေနဲ့လည်းသုံးလို့ရပါပါဘူးဖေ့စ်ဘွတ်ဆိုလဲရိုးရိုးတာမှဖေ့စ်ဘွတ်မှာတစ်ခုသူ့ထဲမှာတစ်ခုထပ်ဖွင့်လို့ရပါတယ်ခုကျွန်တော်တော့မဖွင့်ပြတော့ဘူးပေါ့နော်သူ့မှာတော့သူ့ရဲ့လုံဆောင်ချက်တွေအနေနဲ့ကလော့တင်မကပဲနဲ့ဒီဂျူရယ်အက်အနေနဲ့သုံးလို့ရအောင်ဖြစ်ပါတယ်နောက်ထပ်ပြောပြပေးလို့ကတော့ ဆောင်းလေးဆွဲလိုက်အောင်နဲ့ခုမှရှိတဲ့အပလီကေးရှင်းတွေအက်တွေကိုတော့တက်ပြီးတစ်ခုချင်းစီခွဲလို့ရမှာဖြစ်ပါတယ်စောရီဘယ်လိုလုပ်ဆိုရင်လဲမီနီမိုင်းစ်လေးနဲ့တုံးထားလို့ရပါတယ် နောက်တစ်ခုအနေနဲ့ကတော့ Samsung ရဲ့ high smartphone တွေအနေနဲ့ကတော့ဒီ multi window သုံးခုလေးရမှာဖြစ်ပါတယ် multi window သုံးမယ်ဆိုရင်ဒီဘက်က reason key ကို long press နှိပ်ထားပြီးတော့ကိုယ့်ရဲ့ application တွေ ကိုယ့်နှစ်သက်ရ application တွေကို နှစ်ခုတစ်ပြန်နဲ့ သုံးဆက်လို့ရမှာဖြစ်ပါတယ် အခုကျွန်တော် Facebook ခွင့်ထားပါမယ် နောက်တစ်ခုအနေနဲ့က messages message ခွင့်ထားပါမယ် အခုကျွန်တော် Facebook သုံးနေတယ် Facebook သုံးနေရင်လည်း တစ်ခြားတစ်ခုတစ်ဖက်က message လာရရဲ့ဖြစ်ဖြစ် တစ်ခြားတစ်ဖက်က like ဖြစ်တာပဲဖြစ်ဖြစ်ဆိုရင်ကျွန်တော်တို့မာချီဝင်းတို့နဲ့အကင်တွေဖြင်းပြလို့ရပါပါအခုဒီဖုန်းလေးအနေနဲ့ဆိုရင်တော့ ultra data saving mode ပါဝင်လာပါတယ် ultra data saving mode ဆိုတာကတော့ကျွန်တော်တို့သုံးတဲ့အင်တာနက်သုံးဆွဲတာတွေကိုတော့ 50အရာခိုင်နှုန်းထိချွတ်ချပေးသွားမှာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကတော့ delay feature ပါညအချိန်ကျွန်တော်တို့ဒီဖုန်းကိုကြည့်မယ်ဆွဲကိုကြည့်မယ်ဆိုတော့အလင်းရအရန်ဆွဲတော့ညအချိန်ကြည့်တဲ့အခါမှာမသိတော့တာကြီးကျွန်တော်တို့ထိမိတာရှိပါတယ်ဒါကြောင့်မလို့ blue light feature လေးနဲ့ကာကွယ်ထားနိုင်မယ်ဆိုရင်တော့အစီအပိုင်း blue light feature ကတော့ adjust လုပ်လို့ရပါတယ်အခု adjust လုပ်နိုင်တော့ပါ Samsung Galaxy C9 Pro Black Color လေးကိုကျွန်တော် unboxing video လုပ်ပေးတာဖြစ်ပါတယ်နောက်တစ်ပတ်မှာတော့နောက် color တစ်မျိုးနဲ့ကျွန်တော် detail review လေးလုပ်ပေးဖို့စီစဉ်ထားပါတယ်ဒီဖုန်းကြောင့်ဒါမှမဟုတ်ဒီ feature တွေကြောင့်မေးချင်တာရှိရင်အောက်ကမန့်မှာပြောနိုင်ပါတယ်ကျေးဇူးတင်ပါတယ်အားလုံး Thank you